ဒီ ရန်ကုန် မြို့မှာဆိုရင် နံပါတ် အကြီးဆုံး နေရာလို့လည်း သတ်မှတ်လို့ရတာပေါ့နော် ဘိုင်း City ဆိုတော့လေ ကျွန်တော် ဒီနား နေရာလေး လိုက်ပြပေးမယ်နော် ဒီ နေရာက ဘိုင်း City နေရာပါ ရန်ကုန် မြို့မှာ အဓိက အချက်ချာ ကြားတဲ့ နေရာလို့လည်း ပြောလို့ရတာပေါ့နော် ဒါကတိုင်းစီတီဘက်ကနေရာပေါ့နော်ဒီညာအပြင်ဆိုရင်ကျွန်တော်အင်တာနက်ပေါ်မှာလည်းအမြဲတမ်းနံပါတ်ကြီးနေရတဲ့နေရာပေါ့နော်ဒီညောင်မင်းကြီးဆိုရင်ခုတ်လို့မရဘူးပေါ့နော်ခုတ်လို့မရပါနဲ့ရန်ထားတာပေါ့ဒီတိုင်းစီတီမှာနံပါတ်ကြီးတဲ့ဒီညောင်မင်းကြီးရတယ်ပါမဖြစ်ဘူးနော် ဒီနေရာကျွန်တော်တို့ဈေးရွှေရန်နာလက်ဝတ်ရန်နာတွေအများအပြားရောက်တဲ့ရှော့ပင်းမောလ်လို့ပြောလို့ရတာပေါ့နော်အဲ့ဒီနေရာကြီးပေါ့နော်အဲ့ဒီနေရာကတော်တော်လေးကိုအပြင်ဆင်နေနေရာနိုင်ငံခြားလိုပဲတော်တော်လေးကိုလှတယ်ကျွန်တော်တို့ဒီနေရာကိုခုမှရောက်တာဆိုတော့လက်ပတ်ကြည့်တယ်နေရာလေးရဲ့ပြင်ဆင်လေးကတော်တော်လေးကိုလှတယ် နာမည်ကြီးဆိုင်ရာနေရောနာမည်တော်တော်များများဆိုင်နေရောဒီမှာဆေးရွှေးရန်နာဆိုင်ပေါ့နော်အများကြီးကျွန်တော်လက်ကြည့်ရတဲ့လို့တွေ့တယ်ကျွန်တော်ရဲ့ channel လေးကိုလည်းကြည့်ရှုအားပေးကြတဲ့ကျေးဇူးများကြီးတင်ပါတယ်နောက်ထပ် video လေးတွေကိုလည်းကြည့်ရှုအားပေးကြဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပါသေးလို့ဆိုရင်လည်း subscribe လေးနှိပ်ပြီးပါကြပါကျေးဇူးများကြီးတင်ပါတယ်ကျွန်တော်ရဲ့ channel ကတော့နည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေနဲ့လူမှုလှုပ်ရှားမှုတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ channel ဖြစ်ပါတယ်ကြည့်ရှုပေးကြတာကျေးဇူးများကြီးတင်ပါတယ်